မစ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇလံလေးရတော့ဆာရေးသူတူတာစောပဲနွယ်ကုန်းရှိတာထားတယ်တိုက်ဆက်ရပါတဲ့နှစ်ခွေလေးရိုက်တဲ့ကိုရင်ဆွတဲ့ဇလံလေးပဲဖြစ်ပါတယ်ဆာရေးသူကိုလည်းထူးကျေးဇူးတင်ပါတယ်ရှင်မစ်ဆွေများခန်းစားနာဆင်ပေးကြပါဦးရှင်ချက်ခဘလူခုနကောင်ထဲမှာတကောင်ဟာတိုက်နန်ရှင်သခင်မလေးရဲ့နန်းဆောင်တွင်ကိုဝင်ရောက်ပြီးတိုက်နန်ရှင်သခင်မနာကိုလှရောက်ခစားတယ်တိုက်နန်ရှင်သခင်မလေးချက်ခုကျွန်ုပ်တို့၌ချွေချိန်ဆက်ကြရဲ့ငကပတ်ကြော့ကွင်းရဲ့မရှိတော့ဘူးဒီအတွက်နောက်မြန်တိုက်နန်မှာတစုံတစ်ခုဖြစ်ခဲ့ပါကအခက်တွေ့ပေလိမ့်မယ်တိုက်နန်ရှင်သခင်မဟာငင်းငိုက်နေရမှာဘလူရဲ့၆တင်ချက်ကြောင့်ဘလူကိုကြည့်ပြီးမှန်ပေတယ်ချွေကျင်းစကြဟာတိတ်ပြီးတော့အရင်မပါလှတော့လဲငကပတ်ကျူခွေမှာတိုက်နန်အတွက်လွန်စွာသုံးဝင်ပေတယ်တိုက်နန်ရှင်သခင်မပြောပြီးတော့ကတားမြတ်စဉ်းစားတယ်ဟဲ့ယခယခုချက်ချင်းကိုရင်လေးနောက်ပါမှလိုက်၍မိသည့်ယခစေတီပထိုးចောင်းကံဖျားမှနေသည်ကိုစုံစမ်းစစ်ဆေးပြီးငါအား၆တင်စီမှန်ပါသခင်မလေးရခဘလူမှာတိုက်နန်အရှင်သခင်မအနာပါမှာလှည့်ထွက်သွားတယ်တိုက်နန်ရှင်သခင်မဟာတွေ့ဝင်ငင်းမလျက်နေတယ်ကိုရင်လေးဟာအဖဲတို့တော့ပုတ်ကိုထူပါလေဒီလောက်တငငယ်နဲ့ဘလို့ကုသကံထူကြောင်းအခုလောက်ထိဘုံတကုကြီးမပြီးအစွမ်းထက်နေရတာပါလေတိုက်နန်ရှင်မှာတူတဲရေရွတ်ပြောဆိုပြီးမိခိုးများစွာထုတ်နေမိတယ်ကိုရင်လေးကိုအတွင်းမှာထွက်လာချိန်မှာမောင်ရီပြောစားချိန်ကိုရောက်နေပြီကိုရင်လေးဟာပျော်ရွှင်မြူတူခုံပေါက်ပြီးခြောက်လာခဲ့တယ်ခြေစုံကိုရက်ပြီးညာဘက်လက်နှိုင်းကိုင်ဆောင်လာတော့ချွေရောင်ကျင်လုံးရဲ့ချွေရောင်နကပတ်ကျိုးကွင်းရဲ့ကိုခဏမြကြည့်ပြီးတဲ့နောက်ချွေရောင်ကျင်လုံးကိုနောက်ကျော်ဘက်သို့ထည့်ပြီးခါမထိုးပြီးတော့သင်္ကန်းနဲ့ဖုံတယ်ချွေရောင်နကပတ်ကျိုးကွင်းကိုခါမရှိတဲ့ခပန်းကျိုးကြွယ်ထိုးထည့်ပြီးတော့ချိန်ထားတယ်ပေပလမကန်ဆောင်လာတဲ့အနီရောင်ချွေတို့ကိုကြည့်ပြီးပြန်ရွှေမြူထူခုံပေါက်ပြီးတော့ရွာတွင်းကိုရှောက်ဝင်လာခဲ့လေတဲ့ကိုဆက်ချွေဒီနေ့ကျမသားလေးကျမတို့စီကိုမလာပါလားတော့အေးဟုတ်တယ်ကွာငါမနက်ကတရားပွဲပြီးလို့စီဒီတော်ရှင်ပြန်တော်ဘော်ကိုတွားကြည့်သေးတယ်ကိုရင်လေးတရားထိုင်နေတာကိုတွေ့လို့ငါလည်းပြန်လာခဲ့တာကျမသားလေးတနေ့ကုန်တရားထိုင်နေလို့မြန်ရောက်မလာနိုင်တာလားမသိပါဘူးတော့ဟုတ်လိုက်မယ်မိမတနေ့ကုန်တရားထိုင်နေလို့အိမ်ကိုမလာဖြစ်တာနေမယ်မဟုတ်ရင်တော့ကိုရင်လေးအိမ်ကိုလာမှာပေါ့မိုးကလည်းချုပ်နေပြီမင်းသားကလည်းမျှော်မနေနဲ့တော့နောက်နေ့ကျရင်တော့ပေါက်ချလာမှာသေးကြတယ်အိမ်မကျမလည်းမမျှော်တော့ပါဘူးအော်ခြံတကားသွားပေးလိုက်ဦးမယ်နန်းခင်ခင်မထိုင်ရမထပြီးလှေကားတိုင်အောက်ဆင်းခဲ့တယ်။ဟော၊ကိုဆက်ရွှေရေ၊ကိုရင်လေးရောက်လာပြီတော့ရေ။နန်းခင်ခင်မရွာလမ်းမမခြံဝိုင်းတွင်ခြောက်ဝင်လာတော့ကိုရင်လေးကိုကြည့်ပြီးပြောချင်းဖြစ်တယ်။ကိုရင်လေးမဝိုင်းတွင်ကိုရောက်လာပြီတော့လှေကားပုတ်တက်တယ်။ဒကာမကြီးလိုက်ခဲ့အောင်။ကိုရင်လေးမနန်းခင်ခင်ကိုတစ်ချက်ကြည့်ပြီးလှေကားတိုင်ပဲတက်ခဲ့တယ်။ဒကာကြီးရော့ကိုရင်လေးမှာကိုဆက်ရွှေလက်ထဲကိုအနီအောင်ထုတ်ကလေးကိုထည့်ပေးတယ်။ကိုဆက်ရွှေဟာအနီအောင်ထုတ်ကိုကြည့်ပြီးကိုရင်ဒါကဘာထုတ်လဲ။ရွှေတုပ်လေဒီထဲကတချို့ကိုမြို့မှာသွားရောက်ပြီးစေဒီတက်လှူလုပ်ပေးကိုရင်လေးစကားကြောင့်ကိုဆက်ရွှေနဲ့နန်းခင်ခင်တို့အံ့ဩပြီးတော့အနီအောင်ထုတ်လေးကိုဖြည့်ကြည့်တယ်။အထုတ်ထဲမှာခြေလက်ကဝါ၁၀ကွင်းခြေဆွဲကြိုးက၅ကွင်းချွေလက်ဆုပ်ငါခွင်နဲ့ရွှေတင်းကားဆက်လင်ငါခုကိုဆက်ရွှေမှာရွှေများကိုတိတ်ချစွာကြည့်ပြီးကိုရင်လေးဒါတွေကဘယ်အရတာလဲဘယ်အရယူလာတာလဲကိုရင်မတော့စီကသွားတောင်းထားတာပေါ့နန်းခင်ခင်မကိုရင်လေးကိုအံ့ဩမှင်သက်စွာနဲ့ကြည့်ပြီးဘလို့အမတော်ဟုတ်လားကိုရင်လေးဘယ်အမတော်လဲတပည့်တော်မှာကိုရင်တယောက်တည်းကိုပဲမွေးခဲ့တာပါ
ကိုရင်မှာအမားတော်ရှိသေးတယ်။ကိုရင်ပြောသလိုလုပ်ပြီးတော့ဖျားတက်ပြီးကိုရင်ကြောင်းပြန်တော့မယ်။ကိုရင်လေးပြောလဲပြောလက်ကားမအောက်ကိုဆင်းသွားပြီးတော့ဝိုင်းပြင်ဘက်ကိုထွက်သွားတယ်။ရွာလေလန်းတိုင်းရှောက်လာပြီးတော့ရွာဦးဖုံးတော့ကြီးချောင်းဝင်းတွင်ရှောက်ဝင်လာခဲ့တယ်။ဟဲ့ကိုရင်ပညာဝန်သားတနေ့ကုန်ဘယ်တွေရှောက်သွားနေတာလဲ။ကိုရင်လေးချောင်းဝင်းတွင်ရှောက်ဝင်လာတော့ချီတန်ချီကျောင်းဆောင်ကြီးရဲ့အပေါ်ထက်ပြတင်းပေါမှာကိုရင်လေးကိုရက်ကြီးနေတော့ဆရာတော်ကြီးကလှမ်းမေးလိုက်ခြင်းဖြစ်တယ်။ကိုရင်လေးမှာဆရာတော်ကြီးကိုမော့ကြည့်ပြီးဆရာတော်ကြီးကိုတဆုံတရာပြောပြီးတော့စေတီတော်စီကိုလျှောက်သွားတယ်။ဟောဒီကိုရင်တော့ဘာတွေပြောသွားမှလည်းမသိပါဘူး။ဦးစင်းမှာတပားတဲ့ရရွတ်ပြီးတော့ဖျားစင်ချီဝဲတပ်ပလင်ခွေထိုင်ပြီးဖျားဝတ်ပြုတယ်။ရခဘလူတကောင်ကူပါရင်ကိုဝင်လာပြီးတော့ချွေကူတကားထထကိုဖွင့်ပြီးတော့ဖျက်ကြော်လာတယ်။နောက်ဆုံးအခန်းတစ်ခုတွင်ကိုအရောက်မှာတော့ဒူးထောက်ထိုင်ပြီးတိုက်နန်းရှင်တခင်မလေးကျွန်တော်မျိုးကြီးပြန်ရောက်ပါပြီ။တခင်မဟာတစ်ဖက်ကိုလှည့်နေရမှာတမင်လဲပြန်ကြည့်ပြီးဟဲ့ရခကိုရင်လေးကြောင်းစုံစမ်းသိရှိခဲ့ပြီလားကိုရင်လေးဟာဘယ်ရက်ဒေတာကစီရီပထိုးចောင်းကန်ဖျားမှနေတဲ့နေမလာပါတခင်မလေးကိုရင်လေးဟာကျွန်တော်မျိုးကြီးတို့တိုက်နိုင်ရှိရာရန်နဲ့မဝေးသောနေရာဒေသကကြုံတန်းရွာရှိကနမာယုံဖုံးတော်ကြီးကြောင့်တိုင်း၌နေထိုင်လျက်ရှိကြောင်းမှာကိုရင်လေးကကျွန်တော်မျိုးကြီးတို့စီကယူသွားသောခြေထုပ်ကိုသူ့ရဲ့အမိဖားတို့ကိုပေးပြီးစီဒီတဲပေးဖို့ပြောကြားနေတာကျွန်တော်မျိုးကြီးကြားသိခဲ့ရကြောင်းမှာဩကိုရင်လေးဟာစီဒီတဲမှာမို့လို့ခြေလာတောင်းတာပဲကဲရခငါကကိုရင်လေးနေတော့ကြောင်းတိုက်စီကိုလိုက်ပို့ပေးစမ်းခင်မလေးကဖတ်တော်လို့မို့တော့ဟဲ့အဲ့ဒီကြောင်းတိုက်ရဆရာတော်ကြီးကိုတွားတွေ့ပြီးကိုရင်လေးစီကငကပတ်ကြိုခွင်ပြန်တောင်းရမှာပေါ့တိုက်နန်းရှင်တခင်မလေးဟာရခဘလူတကောင်ကိုခေါ်ယူပြီးကြောင်းတိုင်းရွာကိုထွက်ခဲ့တယ်အရှင်ဖေရဦးစင်းဟာလဲလျောင်းနေရမှာထားပြီးကိုယံကိုဝါတတောက်ပြန့်ပြောင်းတဲ့ဘသူတွေမြန်တုံးပိုက်နန်းရှင်မှာဆရာတော်ကြီးရဲ့ကရင်ချေရင်ဝက်ထိုင်ပြီးဆရာတော်ကြီးကိုဥချကြတော့တယ်အရှင်ဖရာတပည့်တော်မတို့ကချွေနှန်းချင်တိုက်ကပိုက်နန်းရှင်ရဲ့ဆေးပါးတွေပါဗျာဩပိုက်နန်းရှင်တွေလားမှန်လားပါရှင်ဖရာဘလို့ကြောက်ဥစင်းကိုကိုထင်ပြတာတော့မှန်လားပါအရှင်ဖုရားကြောင့်ကကိုရင်လေးကြောင့်ကိုတန်ကြားချင်လို့ပါ။ဟေးဒီကိုရင်ဘာတွေမြတ်လှုပ်ထားပြန်ပြီတော့။မှန်လားပါရှင်ဖုရား။ကိုရင်လေးတပည့်တော်မရဲ့တိုက်နန်းကိုလာပြီးတော့တိုက်နန်းရှင်မှာဦးစင်းကိုဖြစ်ကြောင်ကုန်စင်၆တင်လေးတယ်။ကိုရင်လေးရှုသွားတဲ့ငကပတ်ကြိုခွင်းလေးပြန်တောင်းပေးပါဖုရား။ဒီကြိုခွင်းဟာတပည့်တော်မတိုက်နန်းအတွက်လွန်စွာမှအရေးကြီးသောပစ္စည်းဖြစ်လို့ပါ။ကိုရင်လေးချွေလာတောင်းတာကဥစင်းအထင်စီတီတော်တက်ဖို့ဖြစ်မယ်။အမှန်တိုင်းဆိုရင်ဥစင်းလည်းဒီကိုရင်ကိုမနိုင်ဘူးကွ။တခါမှလေတိတဲ့အတိုင်းပဲဒီကိုရင်လေးဟာလွန်စွာမှပုံတခုကြီးမှလွန်နေ။တခါမှလေမှမဟုတ်ဘူး။ဒီကိုရင်ကိုစုံကောရုပ်ကဆူကောမနိုင်ဘူး။ဒါပေမဲ့စိတ်ချပါ။ဥစင်းကိုရင်လေးကိုချော့မော့ပြောပေးပါမယ်။မှန်လားပါရှင်ဖေ။ဒါဆိုရင်တပည့်တော်မကိုခွင့်ပြုပါအောင်ဖေ။เอเอไต่นั้นရှင်มาเปี่ยวตัวเรดีโกเย็นหาจาลีจาลีปุโปซุละลีเบตะแกอุไม่เหลือปูอุเซมาตูเดเยยุบปิรอเปลี่ยนแลละยอกเนโกเย็นลีหาพยาชิ่นปิ่นโนบอกูยอกมาตะปะลินขุยฉိတ်ถ่ายบีพยาวิปิゅเดเบเบลละผวาบอกูญาเบลละผวาทะติ่นปิรอญินตะสวาตะยาชุมัดเดตะเคมาหาချွေတလုံးတော်ပေါ်ဝဲလဲလျောင်းပြီးတွေ့ဝင်ငေးမှိုက်နေစင်မှာတိုက်နန်းဆောင်တွင်ကိုကိုယောင်ကိုဝါတောက်ပါစွာဖြင့်နှစ်တာတပါပေါ်လာတယ်တိုက်နန်းရှင်မလေးတိုက်နန်းရှင်မဟာအတန်လာရကိုနောက်ကျော်ဘက်ကိုတမင်လဲပြန်လှည့်ကြည့်တယ်အလိုနတ်မင်တပါပါလားဘလို့ရေးချောက်ကျွန်ုပ်နန်းဆောင်တွင်မှာပေါ်လာရပါတယ်လဲနတ်မင်ဟာ
ိုင်နန်ရှင်မကိုပြုံးပြရတယ်။တိုင်နန်ရှင်မကျွန်ုပ်ဒီကြုံတိုင်းရွာကနမာယုံဖုံးတော့ကြီးကြောင့်တိုက်ကကြောင်းဆောင်နတ်မင်းဖြစ်ပေတယ်။အတင်နတ်မင်းအဘဲအတွက်ကြောင့်ကျွန်ုပ်နန်းဆောင်တွင်ကိုရောက်လာခဲ့ရပါတည်း။အတင်သေးချစွာကြည့်လို့ကျွန်ုပ်အားအတင်မှတ်မိပါလော။တခင်မဟာနတ်မင်းရဲ့စကားကြောင့်နတ်မင်းကိုတေချာစွာကြည့်မိတယ်အသင်နတ်မင်းကကျွန်ုပ်ဒီသင်မြောက်နန်းဆန်မင်းသမီးဘဝကသင်ရဲ့မောင်တော်အိတ်ချစ်ဆန်မင်းသားရဲ့မြင်းထိန်မောင်ကံပင်ဖြစ်လေတယ်တိုက်နန်းရှင်မဟာနတ်မင်းကိုအံ့ဩစွာကြည့်မိတယ်အလိုအဖဲချောက်တင်ကကနမာယုံကြောင့်ကကြောင်းဆောင်နတ်ဖြစ်နေရတာလေကျွန်ုပ်ဒီအတိတ်ဘဝကပြုခဲ့ဖို့သောကုသိုလ်ကောင်းမှုကြောင့်ယခုကြောင်းဆောင်နှက်ဖြစ်နေရခြင်းဖြစ်လေတဲ့။ဒါနဲ့ကျွန်ုပ်အသင်ဘာကြောင့်လက်တွေ့ရတာပါလဲ။ကျွန်ုပ်ယခုလာရခြင်းကကိုရင်လေးအကြောင်းအသင်ကိုပြောပြခြင်းလို့ပါ။ဘာကြောင့်များလဲ။ဒီလိုပါ။ကိုရင်လေးဟာကျွန်ုပ်ရဲ့အရှင်တင်းရဲ့မောင်တော်အိမ်ချစ်ဆန်မင်းသားလေးပြန်ဝင်စားခြင်းဖြစ်တယ်။ကိုရင်လေးနဲ့ကျွန်ုပ်ဟာခေါ်လွန်ခဲ့တဲ့နှစ်ဘဝဆက်တိုက်အတူတူရှိနေခဲ့ပြီးယခုဘဝမှာကျွန်ုပ်ကကနမာယုံကြောင်းဆောင်နှက်ဖြစ်ပြီးကိုရင်လေးမှာဘဝဆက်ဆက်ဖြစ်တင်ခဲ့သောပါရမီထူးထူးတို့ကြောင့်ယခုဘဝမှာဘုံတကူလွန်စွာကြီးမားသောကံဖြစ်မွေးဖွားလာခြင်းဖြစ်ပြီးယခုဘဝဟာကိုရင်လေးရဲ့နောက်ဆုံးပါရမီဖြစ်တင်ရမယ့်ဘဝပင်ဖြစ်လေတဲ့။ပိုင်နန်ရှင်ဟာနတ်မင်းပြောကြားတာတွေကိုအော့အော်စွာကြည့်ပြီးတော့နားထောင်နေမိတယ်။အိုးဒါကြောင့်မို့ကိုရင်လေးကငါ့အားအမားတော်လို့ခေါ်တုံးလုံးခဲ့တာပဲ။ဒါကြောင့်အသင်ကိုရင်လေးအားပါရမီဖြစ်စေပေးဖို့တောင်းဆိုပြစေ။ကောင်းပါပြီနတ်မင်းကောင်းပါပြီ။ပိုက်နန်းရှင်သခင်မဟာပြောပြီးတာနဲ့နတ်မင်းလည်းထိုနေရာမှာရုပ်ရှင်ပြောက်သွားတယ်။ကိုဆက်ရွှင်နဲ့နန်းခင်ခင်မှာမနက်စောစောရွာဦးဖုံးတော်ကြီးကျောင်းဝင်းတွင်ရှောက်ဝင်လာခဲ့ကြတယ်။ဟဲ့မောင်ဆက်ရွှင်နဲ့နန်းခင်ခင်ဘလို့ကြောက်စောကြီးကျောင်းကိုလာခဲ့တာတော့။ကျောင်းဝင်းထဲမှာတပြက်စီလှဲနေတဲ့ကပ္ပရကြီးမှာသူတို့ကြည့်ပြီးတော့မေးခြင်းဖြစ်တယ်။ကပ္ပရကြီးဆရာတော်ကြီးကနိုးပြီလား။အေးနိုးပြီကွယ်ကျောင်းဆောင်ပေါ်မှာဖျားဝေးပြုတ်ပြီးတော့အကျဉ်းရင်တောင်းနေလေရဲ့ကိုဆက်ရွှင်နဲ့နန်းခင်ခင်ခြိတန်ချီကျောင်းဆောင်ပေါ်ကိုမော့ကြည့်ပြီးကျောင်းဆောင်ချီကျွန့်လှေကမှတဆင်ကျောင်းဆောင်ပေါ်ကိုတက်လာပြီးကျောင်းဆောင်ပေါ်ကိုရောက်မှဖျားဝေးပြုတ်ပြီးတော့ဆရာတော်ကြီးကိုဦးချတယ်ဟဲ့တခါဆက်ရွှင်နဲ့တခါမှနန်းခင်ခင်ဘလို့ကြောက်အစောကြီးရေးကြီးတုတ်ပြရောက်လာခဲ့ကြတာတော့မှန်လားပါရှင်ဖျားအရေးကြီးလို့ပါအရှင်ဖုရားတီထုတ်လေးကိုဖြည့်ကြည့်ပါ။ကိုဆက်ချွေမဆရာတော်ကြီးထံကိုအနီအောင်ထုတ်လေးလှမ်းပေးတယ်။ဆရာတော်ကြီးဟာကိုဆက်ချွေလှမ်းပေးတဲ့အနီအောင်ထုတ်လေးကိုလှမ်းယူပြီးဖြည့်ကြည့်တယ်။ဆရာတော်ကြီးဟာအထုတ်ထဲမှာရှိတဲ့ချွေများကိုကြည့်ပြီးအံ့ဩခြင်းမရှိဘူး။ကိုဆက်ချွေတို့ကိုပြန်ကြည့်ပြီးတော့ဒီချွေတို့ကိုကိုရင်လေးကတကလေးတို့ကိုပေးထားတယ်မဟုတ်ဘူးလား။ဟုတ်ပါတယ်ဖေရညာကိုရင်လေးအိမ်ကိုရောက်လာပြီးတရထုတ်ပေးပြီးဒီထဲကရွှေတွေကိုမြို့မှာသွားရောက်ပြီးဖေရတဲ့ဖို့နဲ့အလူလုတ်ပေးဖို့ကိုပြောသွားပါတယ်ဖေရကိုရင်လေးရဒီရွှေတို့ကိုဘယ်အားရလာတယ်ဘယ်အားစုလာတယ်လို့ကိုပြောလာတပည့်တော်တို့ကိုရင်လေးကိုမေးကြည့်တော့သူသားတွေကိုသူရဲ့မားတော်စီကသွားပြီးတော့တောင်းလာတယ်လို့တော့ပြောပါတယ်ဖေရကိုရင်လေးပြောတဲ့အမားတော်ဆိုတာချွေနန်းရှင်တိုက်နန်းကတိုက်နန်းရှင်သခင်မလေးပဲညာကဥစဉ်လဲလျောက်နေတုန်းဥစဉ်ထံကိုချွေနန်းရှင်တိုက်ကတိုက်နန်းရှင်သခင်မရဲ့သူ့ရဲ့စေပါတို့ရဲ့ရောက်လာပြီးတော့ကိုရင်ကျောင်းကိုလက်တိုင်ကြားသေးတယ်ကွဆရာတော်ကြီးဟာကိုဆက်ချွေနန်းနန်းခင်ခင်ကိုအကြောင်းဆုံးပြောပြတယ်အရှင်ဖေရဒါဆိုရင်ကိုရင်လေးသူများစီကအတင်အဓမ္မယူသွားခဲ့တယ်ပေါ့ဟုတ်လားဖေရဆရာတော်ကြီးကကိုဆက်ရွှေပြောတာကိုခေါင်းတညင်ညင်နားထောင်နေပြီးတော့ခါဝဲအေးဒီလိုလဲဆိုလို့ရပါမယ်ကို
ကိုရင်လေးလိုဖုန်တကိုကြည့်တော့ပုဂ္ဂိုလ်ကဒီလိုမတရားသဖြင့်တော့လုံးဝမထင်ဘူးသူ့မှာအကြောင်းရှိလို့ပဲဖြစ်မယ်ဒါပေမဲ့အခုသူတို့ကသူတို့ပစ္စည်းတွေကိုပြန်လို့ရှင်လို့ပြန်တောင်းလာပြီဆိုတော့ပြန်ပေးရမှာပေါ့တကားတို့အရှင်ဖေယဒီရွှေတို့ကိုတပည့်တော်တို့ကဘယ်ကိုသွားပေးရမှာလဲဖေယတော်တော့ကိုရင်လေးပဲသိမယ်ကိုရင်လေးကိုပဲသွားပေးခန့်ရမှာပေါ့မှန်ပါဖေယဩအောက်မှာကပ္ပယကြီးရှိတယ်မဟုတ်ဘူးလားမှန်ပါရှိပါတယ်ဖေယဆရာတော်ကြီးမှာထံရမှာထပြီးတော့ပြတင်းပေါင်းမနဲ့အပြင်ကိုလှမ်းကြည့်ပြီးဟဲ့ကပ္ပယကြီးကိုရင်လေးကိုကျောင်းဆောင်ပေါ်ကိုလှုပ်လိုက်စမ်းကပ္ပယကြီးမှာဆရာတော်ကိုလက်အုပ်ချပြီးကောင်းညှိပြရတယ်။အိတ်ဆောင်ကျောင်းဆောင်ရှိရာသို့လျှောက်ပြီးတော့ခြေတန်ခြေကျောင်းဆောင်ပေါ်ကိုတက်ပြီးကျိတ်ဆက်နေသောကိုရင်လေးကိုကြည့်ပြီးတော့ကိုရင်လေးကိုရင်လေးထပါအောင်ဆရာတော်ကြီးကိုရင်လေးကိုခေါ်ခိုင်းနေလို့ပါကိုရင်လေးမှာကျိတ်ဆက်ရမှနိုးလာပြီးထိုင်ရမှထတယ်ကပ္ပယကြီးကိုကြည့်ပြီးတော့ကရင်ပေါ်မှဆင်းပြီးကျောင်းဆောင်တော့ကိုသွားပြီးခြေကံတွင်းမရှင်နဲ့မျက်နှာသစ်သွားတိုက်ပြီးတော့တင်ကောင်းပြင်ယုံနဲ့ကျောင်းဆောင်ခြေရင်မှာပတ်ပြီးကျောင်းဝင်းတွင်းမရှောက်လာပြီးဓမ္မယုံကျောင်းဆောင်ပေါ်ကိုကျောင်းဆောင်ခြေကျွတ်လေကမှနေတက်လာခဲ့တယ်။တာဆိုင်ခွန်ကိုရင်လေးလာပါဦး။နာကင်ခင်မှာထိုင်နေရမှာနောက်ကျော်ဘက်စီကိုတမင်လဲပြန်ကြည့်ပြီးကိုရင်လေးကိုလက်ရက်ခေါ်တယ်ဟဲ့တကမကြီးကိုရင်လေးကိုဘလို့ကြောက်လူနမဲခေါ်တာလဲဥစဉ်ပေးထားတဲ့ဘွဲ့တော်ပညာဝင်သားအမိကိုပဲခေါ်ပါမှန်ပါရှင်ဖေယတပည့်တော်မှာနှုတ်ကြိုးနေလို့ပါအေးအေးနောက်မခေါ်နဲ့ဥစဉ်ပေးထားတဲ့ပညာဝင်သားဆိုတဲ့ဘွဲ့အမိကိုပဲခေါ်မှန်လားပါကိုရင်လေးမှာနန်းခခင်ဘေးကိုဝင်ထိုင်ပြီးဖျားဝှက်ပြူတယ်ဆရာတော်ကြီးကိုဦးချတယ်အရှင်ဖေယဘာကြောင့်မို့တပည့်တော်ခေါ်တာလဲစွန့်ကြွေးမို့လားဖေယဟဲ့ကိုရင်အရှင်မူတူနဲ့ဘာတွေပြောနေတာလဲရော့ဒီထုတ်ကိုတော့ပြန်ပို့ရှိဆရာတော်ကြီးဟာကိုရင်လေးရှိကိုအနီအောင်ထုတ်ကိုချပေးပြီးတော့ပြောတယ်ကိုရင်လေးမှာထုတ်ကိုကြည့်ပြီးဒီရထုတ်ကိုဘယ်ကိုပြန်သွားပေးရမှာလဲဖေယဟဲ့နေရှူလာတဲ့နေရာကိုပြန်သွားပေးပေါ့ပြန်ပေးဖို့မလိုတာဘာလို့သွားပေးရမှာလဲရှင်ဖေယကိုရင်ညာဦးစင်းထံကိုတိုက်နှံရှင်မလာတွေ့တယ်သူတို့စီကယူသွားတဲ့ပစ္စည်းတွေကိုပြန်လာပေးဖို့လာလျှောက်သွားတယ်ကိုရင်ရဲ့ပြန်သွားပေးရှင်ဘလို့အမားတော့လာသွားတာလားဟုတ်တယ်ကိုရင်လေးယူလာတဲ့ပစ္စည်းတွေအကုန်လုံးပြန်သွားပေးပြန်သွားပေးဆိုရင်လဲပေးရမှာပေါ့ဒါပေမဲ့အခုစွန့်ကြွေးတပေးတော့ပိုက်စားတယ်ပြီးရင်စီရီတော်ဘော်ကိုတွားထိုင်မယ်ထိုင်လို့ပြီးမှသွားပေးမယ်ဆရာတော်ကြီးမှာကိုရင်လေးကိုကြည့်ပြီးတွားတွားတွားစားရှင်ဆရာတော်ကြီးကိုဝှက်ပြုတ်ပြီးတော့အနီရောက်ရွှေတော်ကိုယူပြီးထိုင်ရမှာထားတယ်ကျောင်းဆောင်ပေါ်မှာဆင်းသွားပြီးတော့စွန့်စားဆောင်တဲ့ဝင်ပြီးစွန့်ဖုံးတယ်ကိုရင်လေးစွန့်ဖုံးပြီးတော့ခါဝဲစွန့်စားဆောင်ကထွက်လာပြီးတော့စရီတော်ရှင်ပြင်ကိုသွားပြီးဖျားဝှက်ပြူတယ်တပ်ပလီခွေချိတ်ထိုင်ပြီးတော့တရားရှုမှတ်တယ်ကိုရင်လေးမှာနေမုံတက်သောချိန်ထိတရားထိုင်ပြီးနေဦးတက်သောခါဝဲစရီတော်ရှင်ပြင်မှာတရားထိုင်နေရာမှာထားတယ်ဖျားဝှက်ပြူပြီးလို့ရှင်ပြင်တော်ပေါ်မှာဆင်းပြီးကြောင်ဝင်းပြင်ကိုလျှောက်သွားတယ်ရွာလန်းတန်းလျှောက်လာပြီးတော့ရွာထိတ်ကိုလျှောက်မှာရွာတောင်ဘက်ကိုလျှောက်မဲဟန့်ကိုပြင်ပြီးတော့မှပြန်လှည့်တယ်ရွာထိတ်ကညောင်ပင်ကြီးရှိတဲ့ချုပ်ကစုံနှစင်ဘက်ကိုလျှောက်လာပြီးတော့ဖဖိုးကြီးတောက်မျောနေသေးလားဗျကိုရင်လေးမှာညောင်ခိုင်းတစ်ခုရဲ့ပေါ်မှာထိုင်နေသောချုပ်ကစုံနှစ်ကိုမော့ကြည့်ပြီးတော့ပြောတယ်ချုပ်ကစုံကကိုရင်လေးမေးသည့်ကိုမဖြေဘူးတဖောက်လှည့်သွားတယ်ကိုရင်လေးမှာချုပ်ကစုံနှစင်ပေါ်မှာထမင်းတော့ကိုကြည့်ပြီးတဖန်တောက်ရဲကွက်ကိုကြည့်ပြီးတော့လှမ်းယူတယ်ရှစ်တန်ကုန်တောက်ပြီးနှစင်ဘက်ကိုပြန်တင်တယ်ချွာတောင်ဘက်ကိုလျှောက်သွားတယ်ရှုကစုံနမေဟာတဖက်ကိုလှဲနေရမှာပြန်လှဲလာပြီးတော့နှစင်ပုံလှန့်ကြည့်တော့ရှေကွက်တွင်မှရှေသားရောနေပြီးထမင်းတုံမှာပုံမပြတ်တွေ့ရလို့အံ့ဩသွားတယ်။ကိုရင်လေးတွားရဘက်ကိုလှန့်ကြည့်ပြီး
Tiko yin palo, tame sama toadale. A gule, toabian be dore. Tiko yin dorego, pato toa lo nale. O, nagai salem hobau, tuba dadu, toachena toba zibo. Chokoson name, do re sheyo beat up your nature me. Goyin lima, dolan dan shola jama, chone miaza do wimbi, sebe joma a miensito, dongonga go jama. Goyin lia not your night tetato. Chuijin sajjao gu sui tou bi de dang gong nian gu ji de he buin san buin san guo yin li ma jin sajja ne dang gong nian gu tong che yai bi khana a twin dang gong ma lou yan la bi de lu ji tia win sa gu bao de khu po la de tho gu bao twin ma blu de gong dwa ta de ji thwa la de blu lu ga tat da ga gu la phwin khain da le blu ha dwa ta de ji o pyo de Totale, Goyin Lego Mindredo, so at Amide. Eh, Goyin Leba la, Goyin Le, Jobba, Dinan Shinta Kemali, Goyin Lego, some yoni bare. Goyin Le, Blue Go Pion Piabi, Kuba Ringo Winare. Goyin Lima, Chegu the Gard, Kuya Chegu, Jada Kama, Chesaubido. He, Puinsa. So that I may, Kudaka have Winare. Goyin Le ha gure go win la de. Goyin Le shao lai jen nao te chwe gu da ga da gu ye xe we blu da ga ma da jen ni bi Goyin Le go mien dwe de la u chi de. Goyin Le jenom miyo puin bai ba me. Blu ha biyo le biyo chwe gu da ga go la pye tong jia bau li ya chwe gu da ga puin la de. Goyin Le ma blu go biyong biya bi gu duen go chao win la de. Goyin Le ma to ni du zwa be nao ta gu da ga ngā ku gu pye bi Now so, she could dream where, Tina Shema could read her, Goyin Lima, Tina Shema could jump yare. Amaro, Amaro Ziga, Tayu Zare Pisirigo, Jala Biraba, Jok. Goyin Lima, let dream at the young tone, Chichin Low, Chayon Nagaba Jokwingo, Tebby, the Kema Zio Lambide. The Kema, Goyin Lego, jump yabido, Goyin Lay let dream at Nagaba Jokwingo, that you be. Mangdoli, Amaro ha, nagabat jokwin go be piantong daba, jantari mlu a babu. Amaro, mami dware drap, isampio bade. Dabi me, di chwe do ye, chwe jen lo ye go, bian shu taba. Sero ji ha, along go, bian be kebu mele bade. Oo, dare go, amaro bian yu jin, mando le piate po piatwa mabo. Nabido amaro ale, mando le go, badami pipe jimare. Taso yin le, di shui dou ye, shui jen long ye gu, amaro gu rai me siya ro ji si gu toa bi dou bi bi ba. Gong ba bi gwe. Tai nan shi ha, gu yin le le dui ma shui dou ye, shui jen long ye gu lan shu de, gu yin le ka tu ye wang bai gu, nya ba lan ne bu te yin ne, tai nan shi ma gu piong piya re. Amaro, zan lo bai sa re, sun jui ba la. Hmm, di shen ga gu yin le du, Tsung pong bè dè xìm hò dò bù lì. Tà sà lù yà dè. Hmm? Mong dò lì gù xìà dò jì yà kùm jù tà là. Mà hò bà bù. Tà xìà dò jì mì tì ọng. Chua thì nhau bình gà chò gà xù nà xìm à. Chò gà xù nà mì gù. Chua tà rì lạ sà tà thà dè. Tsung rì gù tò tò sà nì chà. À gù xìm xù. Chua thì gà nhau bình mà xì dè. Chò gà xù nà xìm gà tsung rì lè sà bình nì bì. À gù tì gù thò lại xì. Chokka so na singa sondre go masa be ne tau ye be tau bi ro tiko la ge da bai sa ni bi ke hou ba bi kwe ama ro maung do le go sun jwe ba me tai nan shin ma ko yin le go pyon pya de tu ma lak go hwe yan no ko yin le ye shi ma chwe yan sa pwe khon ta khu paw la de sa pwe paw ma a lu mwe pyan daw hin dwe hin pa kan dwe Angwet thong thong tha ni to thamin pa kan ye, la si sa long ye, ji ai bie ba re tao ye ta kwa ye. Mwe ni da be ma ro, ta sa ro me. Go yin li ma, bie bie su su, sa pwe kou ye chi gu thai bi, thamin hi miya gu a ya ba ya sa tao de. Tai nan shi ma ga, go yin li sa di gu ji bi ro bie u mi de. He, nga ao ne nga po, a gu, si ya ji toa du me tai ka ji de. Sia ji ya le, ta ya ji de su de, bi si dui ga le, mene mene po. Nga ao ne nga po ko,
အသားမမဲပပူနဲ့လူနှစ်ယောက်ကအသက်60ရွယ်ဆံဖြူဘိုးတော်ကြီးကိုကြည့်ပြီးတော့မေးတယ်။အေးကွာဒီတိုက်ထဲမှာခြေတဲ့ပစ္စည်းတွေအများကြီးပစ္စည်းတွေလည်းများတယ်ကျန်လဲအလွန်ကျန်တယ်။ဘလို့ကျန်တာလဲဆရာကြီးရဲ့ဆရာကြီးအရှင်တော်တူတဲ့တိုက်တွေလို့တိုက်နိုင်ခြင်းတွေပဲစောက်တာမဟုတ်ဘူးလား။မဟုတ်ဘူးကွာအခုတော်တူမဲ့တိုက်ကိုရခဘလူခုနှစ်ဖို့ရဲ့အလွန်ကိုချုံမော့လှပတဲ့တိုက်နန်ရှင်သခင်မလေးတူရဲ့စောက်ချောက်တယ်။ဆရာကြီးရဲ့စကားကြောင့်ငအောင်နဲ့ငဖော့မျက်လုံးတွေမှာအရှောင်တောက်သွားတယ်။ဆက်ဖြစ်ဖြစ်နဲ့ဆရာကြီးကိုကြည့်မိတယ်။ဆရာကြီးကျုပ်တို့ကိုဆရာကြီးပြောတဲ့တိုက်နန်ရှင်သခင်မလေးပေးနော်။ကျုပ်တို့ကခဏလောက်တော့ပြောပါချင်လို့တော်စမ်းငါတခါတည်းပြောထားမယ်တိုက်နန်ထဲကိုရောက်ရင်ငါအမိတ်မပေးပဲနဲ့ဘာကူမှဘသူကူမှမထိနဲ့မကိုင်နဲ့မင်းတို့တိုက်တဲ့ကပစ္စည်းတွေကိုထိမိကိုင်မိရှင်စိပောက်ပြီးအားလုံးသိကုန်လိုက်မယ်ကြားလားသိပါပြီဆရာကြီးရဲ့ကျုပ်တို့ဆရာကြီးနဲ့လိုက်ပြီးတော့တိုက်တူနေတာဒီလောက်ကြနေပြီ啊ကျုပ်တို့ဒီလောက်တော့နားလဲပါတယ်အေးဒါဆိုရင်လဲပြီးရောကဲမမောင်ခင်မှာတိုက်ရှိတဲ့စီကိုရှောင်းအောင်သွားကြမယ်ငါအောင်နဲ့ငါဖို့ဆရာကြီးကိုကောင်းကြီးပြပြီးထိုင်ရမထပြီးတော့ဆရာတပည့်သုံးဦးလှဲလန်းတိုင်းလျှောက်ခဲ့တယ်။တပန်တော်တဲ့ကိုတိုးဝင်ပြီးတော့လျှောက်ခဲ့တယ်။ဆရာကြီးဟာဆယ်ပေမြားမြင့်ရှိသောတောင်ကုန်းငယ်တစ်ခုရဲ့ရှေ့ကိုရောက်တော့ခြေဆုံရက်တယ်။ဟဲ့ငါအောင်နဲ့ငါဖို့တို့တွေတိုက်ရှိရကူတော့လျှောက်လာပြီးမင်းတို့တွေလိုအပ်တာတွေအားလုံးကိုပြင်ဆင်ထားငါတိုက်တကားဖွင့်မယ်။ငါအောင်နဲ့ငါဖို့ဆရာကြီးကိုခေါင်းကြီးပြပြီးသူတို့လူအိတ်ထဲမှာအင်းချက်များကိုထုတ်ပြီးခြင်ထားတယ်။ဆရာကြီးကငါအောင်နဲ့ငါဖို့ကိုတစ်ချက်ကြည့်ပြီးတော့တောင်ကုန်းငယ်ကိုကြည့်ပြီးနှုတ်ကနေပြီးတော့တတွတ်တွတ်ရွတ်ဖတ်တယ်။ဟဲ့ပွင့်စမ်းဆရာကြီးမှာတောင်ကုန်းငယ်နေရံကိုတန်ဝေးဖြည့်လှမ်းထောက်တယ်။ခဏကြာတောင်ကုန်းငယ်မှာလှုပ်ရမ်းလာပြီးလူကြီးတယောက်ဝန်းစာကူပေါက်ကြီးပေါ်ပေါက်လာတယ်။တကြဟေးတကြအကုန်လုံးကိုသိအောင်တကြဂူပေါက်ပွင့်လာတာနဲ့ဂူတွင်းမှာချုပ်ဆူဆူသားမဲမဲဘလူးကြီးခုနှစ်ကောင်ပြေးထွက်လာကြတယ်။ဆရာကြီးလည်းအနောက်ကိုဆုတ်သွားတယ်။တဖန်သူတို့ရှိရကိုပြေးလာနေတော့ဘလူးခုနှစ်ကောင်ကိုကြည့်ပြီးဆရာကြီးဟာမြေပြင်ကိုတောင်းဝေးပြတစ်ချက်များဆောက်ချတာနဲ့ဘလူးခုနှစ်ကောင်ပြေးလာရမှနဲ့နောက်ကိုလွင့်ဆင်သွားတယ်။မင်းတို့လိုကျဲကျွန်းတွေကငါ့ကိုဘာလို့နိုင်မှာလဲမင်းတို့ရဲ့တိုက်နန်ရှင်မတော်ငါ့ကိုမနိုင်ဘူးကွတိုက်ဆက်ရဘာတွေရှိနေတုံးမိလုံကြီးမှာသူ့ကိုလက်ထိမှန်နေချောင်ချိန်မရတဲ့အတွက်တိုက်ဆက်ရမှာဖင်ထိုင်လဲကြတယ်ဟဲ့အရင်ဆိုင်တွေငါတိုက်နန်ရှင်ကထွက်သွားစမ်းအမေနေလို့အစောချုပ်ကမြန်လျှော့ဘာတွေမှာလဲကြရမှာထလာပြီးသူ့ရဲ့လွယ်အိတ်တွင်ကိုလက်နိုင်တယ်တခင်မလေးရှိအားကိုအဲ့အိမ်တွင်မှလက်ထုတ်ပြီးအလင်းတန်းများကိုပြစ်လွတ်တယ်။တိုက်နန်းရှင်မှာဘားတင်းကိုပြစ်လွတ်တော့အလင်းတန်းကိုခြောင်ချပြီးတော့နကပတ်ကျူရှစ်ပတ်လိုက်စမ်း။တိုက်နန်းရှင်မှာတိုက်ဆရာများဘက်ကနကပတ်ကျူဝင်ကိုပြစ်လွတ်တယ်။ဘားတင်းမှာတိုက်နန်းရှင်လှမ်းပြတဲ့နကပတ်ကျူဝင်ကိုအလင်းအမြန်တောင်းဝေးပြန်ဟန်တာပြီးတော့ပစမနီတစုံတရာရွတ်ဖတ်ပြီးဟဲ့တံပြန်ထိစမ်းဘာရင်ဟာပြောရင်တိုက်နန်းရှင်များထံကိုနကပတ်ကျူခွင်ကိုပြန်ပြီးတော့ပြစ်လွတ်တယ်။တိုက်နန်းရှင်လည်းနကပတ်ကျူခွင်ကိုဟန်တာလျာနကပတ်ကျူခွင်အားဟန်တာထိ ंछ ုံလို့မရဖြစ်ပြီးကျူခွင်ဟာသခင်မလေးကိုရှစ်ပတ်မိသွားတယ်။ဟဲ့ရုံးမနေနဲ့နေအစင်လောင်နဲ့ငါချီထားတဲ့နကပတ်ကျူကိုဖြေနိုင်မှာမဟုတ်ဘူး။အေးနေလဲပဲတော့မှငါတိုက်နန်းကိုမရစေရဘူး။ဟေရခကြီးဒီရုတ်တမတွေကိုလာတက်စမ်းတိုက်နန်းရှင်မပြောတာနဲ့လဲနေတော့ဘလူးခုနှစ်ကောင်ခန္ဓာကိုယ်မှာအလင်းတန်းများပေါ်ထွက်လာပြီးအလင်းတန်းနှစ်ခုတစုတစီတဲ့ပေါင်းစုံသွားရမှအလွန်အရွယ်စားကြီးမားလှတော့ဘလူးကြီးတူပေါ်ပေါက်လာတယ်ဘလူးကြီးမှာတိုက်ဆရာကိုငုတ်ကြည့်ပြီးသူ့ရဲ့အရွယ်စားကြီးမားတော့ညာဘက်လက်ကြီးဖြစ်လှမ်းရိုက်ချတယ်ဟေးငအောင်နဲ့ငဖော့အင်းချက်တွေနဲ့ပြစ်စမ်းဘာတဲ့ဟာဘလူးကြီးရဲ့လက်ကိုချောင်းတင်းပြီးတော့ပြောတယ်။ငအောင်နဲ့ငဖော့သူတို့လက်တွေမှာခြင်ထားသောအင်းချက်တွေနဲ့ဘလူးကြီးထံကိုလှမ်းပြတယ်။အ
င်းချက်များကဘလူးကြီးစီကိုရောက်မှဘီလုံများပောက်ွယ်ပြီးဘလူးကြီးလည်းပဲအနောက်ကိုချစ်တလန်းဆုတ်သွားတယ်။အသိန့်လိုကြဲကြွန်ကားများငါဆရာကိုအန်တုချင်ရတယ်လို့ရော့သေးပြီးတော့တိုက်ဆရာပါတဲ့ပြောရင်သူ့ရဲ့တန်ဝေကိုဝှေ့ရမ်းပြီးတော့တန်ဝေမှာလင်းတန်းများထုတ်ပြီးဘလူးကြီးကိုပြစ်တယ်။ဘလူးကြီးကိုထိမှန်သွားပြီးဘလူးကြီးမှာကြာရုပ်တတန်ဖြစ်သွားတယ်။ငါလိုဆရာကိုလာမရှင်နဲ့တိတ်သွားမယ်ကွ။တိုက်ဆရာပါတင်ပြောဆိုရှင်မောနေတော့သူ့ကိုတခုခုကရိုက်ချသလိုမျိုးအနောက်ကိုလွှင့်ဆင်သွားတယ်။တိုက်ဆရာမှာလဲနေရမှနေခမန်းကတန်းပြန်ကုန်းထားပြီ။ဘဲကောင်လဲကွ၊ချုံခိုတိုက်ခိုက်တာတတိရှိရင်ထွက်လာခဲ့စမ်းငါနဲ့ထိတ်တိုက်ရန်ဆိုင်စမ်းပါ။တိုက်ဆရာပါတင်ဒေါသတကြီးပြောပြီးလှက်ပက်ကြည့်တယ်။ကိုရင်လေးကူပေါက်တွင်မှနေငပြော်သည်စားပြီးတော့ရှောက်ထွက်လာတယ်။တိုက်ဆက်ရကိုပြုံးပြတယ်။တိုက်ဆက်ရပါတွင်မှကိုရင်လေးကိုကြည့်ပြီးအလိုလူသားကိုရင်လေးပါလားဘလို့လုပ်ပြီးတော့တိုက်နန်းတဲကိုရှောက်နာလဲ။ตาမဟုတ်လားစားတာ။ငါကိုလာပြီးတော့အယူမလုံနဲ့တိုက်နန်းတဲမှာနေနိုင်တယ်ဆိုတော့သင်ဟာตาမလူမဟုတ်ဘူးသင်ပဲသူလဲ။ဟာမဟုတ်လားစားတာပါဆိုမှအလိုလေးရလိုက်တာကိုရင်လေးမှပြောပြီးတော့သူ့ရဲ့နောက်ကြောင့်မှချွေချင်းလုံးကိုထုတ်ပြီးတော့ချွေချင်းလုံးနဲ့နောက်ကြောင့်ကိုပတ်သက်တယ်ဟင်ချွေချင်းဆက်ကြပါလားဘားတဲ့ဟာကိုရင်လေးကိုအံ့ဩစွာကြည့်ပြီးတော့ပြောမိတယ်ကိုရင်လေးမှဘားတဲ့ကိုပြုံးပြပြီးချွေရောင်ချင်းလုံးကိုမြှောက်ပြတယ်ဒါလားဒါခွေရိုက်တဲ့တုပ်လေးဟဲ့ကိုရင်မသေးချင်ရင်အဲ့ဒီကျင်လုံးငါ့ကိုပေးစမ်းလို့ချင်လားလိုက်ယူပေါ့အမေသေချင်လို့ငါ့ကိုလာစမ်းနာလားဘားတဲ့မှာစိတ်တွတ်တုန်နဲ့မြေကြီးကိုတောင်းဝဲပြစ်ဆောက်ချတယ်ဟုံးဆိုတဲ့တန်ကြီးနဲ့တူတူမြေကြီးမှာတုံသွားတယ်ကြာရုပ်တတံဖြစ်နေသောဘလူးကြီးမှာကျေပြက်ပြီးတော့ဘလူးခုနှစ်ကောင်မှာထပ်လိုက်ကြည့်ပြုတ်ကြတယ်ကိုရင်လေးမှာဘာမဖြစ်ဘူးဘားတဲ့ကိုပြုံးလို့ပင်ကြည့်နေသေးတယ်ဘားတဲ့မှာကိုရင်လေးကိုအံ့ဩစွာကြည့်ပြီးတော့ဒီကိုရင်ကခေသူမဟုတ်ဘူးပဲဒါပေမဲ့ငါလိုဆရာချင်းမှာတော့သင်ဟာခလေးငယ်ထက်မပိုဘူးရော့တီမှာကြောက်ပါကြီးကိုရှင်ကြည့်ဘားတဲ့ဟာပြောပြီးသူ့ရဲ့အိတ်ထဲမှာအနက်ရောင်နှွားရုပ်ကိုထုတ်ပြီးတော့နှုတ်ကနေပြီးတစုံတရာရွတ်ဖတ်တယ်မြေပုံပြစ်ချတယ်နှွားရုပ်ဟာနှမောင်ပြောင်ချောပြီးကျိုးကြီးနှစ်ဖက်ပါတဲ့နှွားကြီးတစ်ကောင်တွင်ကိုချက်ချင်းပြောင်းလဲသွားတယ်။ဖဲ့တာကြီးနှမောင်ဟိုကိုရင်ကိုအသေးသွားခွေးပြစ်စံကွာ။တိုက်ဆက်ရဘားတင်ပြောပြီးတာနဲ့နှွားကြီးမှာကိုရင်လေးထံကိုတစ်ချိန်ထိုးပြေးဝင်လာတယ်။ကိုရင်လေးမှာသူ့ရဲ့နားကိုရှောက်လာတော့နှွားကြီးကိုကြည့်ပြီး "Hey, ရှက်လိုက်"ကိုရင်လေးနှွားကြီးကိုလက်ကပြီးတော့ဟန့်တာတယ်။နှွားမှာကိုရင်ရှစ်မှာပဲထွက်ရက်သွားတယ်။ကိုရင်လေးကိုကြည့်နေတယ်ကိုရင်လေးမှာနှုတ်ကနေပြီးတစုံတရာကိုရွတ်ဖက်ပြီးနှွားကြီးရဲ့ဦးခေါင်းကိုပတ်သက်လိုက်တာနဲ့နှွားကြီးမှာအရွယ်အစားတင်းငဲ့သွားပြီးတော့အနက်ရောင်နှွားရုပ်လေးဖြစ်ကိုပြန်လဲပြောင်းလဲသွားတယ်ကိုရင်မှာနှွားရုပ်လေးကိုကောက်ယူပြီးတော့ဘားတင်းကိုပြုံးကြည့်တယ်ဒီချွေကျင်းလုံးကအတ္တမလောဘတွေဆွဲကပ်နေတဲ့ခွေးကိုရိုက်တဲ့ကျင်းလုံးမြည်းဆန်းကြည့်မလားနည်းနည်းလောက်မြည်းဆန်းကြည့်ကြပါကိုရင်ဟာပြောပြီးချက်တစ်ချက်ဆောက်တဲ့ထိုနေရာမှနေရုပ်ရှင်ပြောက်ွက်သွားတယ်။ဟော!ဟိုကိုရင်ဘယ်ပြောက်သွားလဲ။ဆရာကြီးကိုကြောက်လို့ပြေးပြီးနေမှာပေါ့ကွ။သူတို့ဘာသာသူတို့ပြောပြီးတော့ရှင်မောမိကြတယ်။ဟေးတိတ်ကြစမ်းဒီကိုရင်ဟာတမန်မဟုတ်ဘူး။မင်းတို့တွေသတိမလွတ်စင်နဲ့မျက်စိကိုရှင်းရှင်းထားဒီကိုရင်ကညံ့များနိုင်တယ်။ခွဲတွေကိုအတ္တမလောဘတွေကိုချွတ်ပေးမယ်ကိုရင်လေးမှာတိုက်ဆက်ရဘားတင်တို့ရဲ့နောက်ကျော်ကနေပြန်ပေါ်လာပြီးပါးစပ်မှလည်းပြော်ပြီးတော့ဘားတင်တို့ဆရာတပည့်တွေကိုကျဉ်လုံးဖြစ်လိုက်ရိုက်တယ်ဘားတင်တို့ဆရာတပည့်လည်းတားရှိန်ပေးမရဘူးကြောပြင်းပေါ်ကိုပြောတင်ခံရလို့ကြောက်အားလန့်အားနဲ့ထွက်ပြေးတယ်ကိုရင်လေးမှာဘားတင်တို့ဆရာတပည့်ကိုအတော်ဝဝေးထိကိုလိုက်ရိုက်ပြီးတော့ကြောက်အားလန့်အားထွက်ပြေးသွားကြတယ်တိုက်ဆက်ရတို့လူစုကိုကြည့်ပြီးတော့အခုတော့လေပြေးလိုက်တာမှဖြိုးနေရောဘိုက်တောင်ပြန်ချောင်းသွားပြီကိုရင်လေးတိုက်နံရှိသောဂူကိုပြန်ချောင်းလာပြီးတော့နှစ်ကပတ်ကြုံခွင့်ပြေးရှင်းအောင်ချင်းခံထားရတဲ့အမားတော်ကို
Hey, nakapat, lagay san. Kuyin le piyo bida ne, nakapat jokwe ma piye chon la bida, li re ma piyanwe bi, kuyin le duengu cha yaw tuare. Tai nan shi ma le, no ka ne ju pabi, nyaba la ko san dan no, le duen ma ne lin dam ya tra la bi. Me le ne re, palu kuna gang ko ti man bida, shakha palu kuna gang ha tiri ya la re, du tau thang cha re. Ketin be lu, jesu tin ba re tkhe ma le. Nga a jesu mit tin ne, ko yin le ke be lu ta do re an de ya kin twa ra. He, shakha kuna po, ko yin le ha, nga myaw nan san min tami bwa ga twa sat khe de, nga ye maung do, ain che san min ta le pyan win sa ra be. Aku a sa pi, ko yin le nga i tai nan ko win chin thai win lo ya de, bdu ma han ta shin, naw chet shin ma shi sia.慢拉吧的开马里阿姑来带能够过夜来哈为前单位穿前单穿内搭吧呗老婆过夜来过汉大奶奶孙就能有几多妈妈洗吧不过夜来嘛是卡不如困难干过表面的记得阿妈咯大白天啥拉比送他啥欧美咯过夜来困着没着过准过我要多嘞带男生的开马来，过瘾来个，表露他真的迷恋着嘞。那身别开家嘞，没睡眠，阿龙哥都接受的马的生。带十一八的呢，回来晒着过瘾，说的是冷里阿多的马呗，比送多个比皮巴嘞。ဆလတ်တင်ဆက်ပေးမယ်ဆလန်တလီတွေကိုလည်းမိတ်ဆွေများဆလတ်ဆောင်မြောအားပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်